တမရော့ကပြန်ပေးလိုက်တဲ့မြေတွေကိုသက်ဆိုင်ရာတာဝန်ရှိသူတွေကမူလပိုင်ရှင်ကိုပြန်မပေးဘဲရောင်းချခဲ့တာကြောင့်ဝယ်ယူသူတွေရောမူလပိုင်ရှင်မှာအခက်အခဲတွေကြုံတွေ့နေရတယ်လို့ကင်းပြည်နယ်ဒေသခံတွေကပြောပါတယ်ဒီသတင်းကိုတော့ပြည်ဖြိုးကျော်ကပေးပို့ထားပါတယ်ခင်ဗျာ ကော့ဗရိတ်နဲ့ကြုံတို့မြို့နယ်တွေမှာတက်ကတင်ထားတဲ့မြေတွေကိုတက်ဆိုင်ရာအစိုးရတာဝန်ရှိသူတွေကနှုတ်မိတ်နဲ့လက်ညှိုးထိုးရောင်းစားခဲ့တာပါတက်မတော်ကမြေတွေကိုစွန့်လွတ်ခဲ့ပေမဲ့ကားလမ်းမပေးရမြေတွေကိုတော့မူလပိုင်ရှင်ကိုပြန်မပေးဘဲရောင်းစားခဲ့တာကြောင့်ဂျီစင်မာလာခုနှစ်ရက်ကစပြီးအင်ကွက်ရိုက်ဝယ်ယူထားသူတွေကတားမြစ်လဲမြေပေါ်ဝင်ရောက်နေကြပါတယ်မြေကိစ္စနဲ့ပတ်
ဘာပြောလဲဘာမလုပ်ပြီပဲလူကြီးကဘာတခုမှမလုပ်ပြီဘူးနောက်ပြီးတော့သူတို့ပြောတာဒီကိုမျိုးနယ်သွားတယ်မြေစင်းရောက်သွားတယ်အဲ့ဒီသူတို့စီမှလည်းစာကြလာလာဘာတခုမှမရှိတဲ့အကြောင်းကျွန်တော်တို့ကသိခဲ့ရတယ်အဲ့ဒါအခုလည်းသူတို့ဆက်လုံးတော့မှာအကောလို့ကိုတွေးပါတိုက်ဆိုင်ရာတာဝန်ရှိတဲ့မြို့နယ်အဆင့်မြေစင်းရာရှိတွေနဲ့အုတ်ချုပ်ရေးမှူးဟောင်းတွေက ရည်ရွယ်သူချန်စီယိုကာယံခွင့်ကိုနှုတ်မိတ်ခွင့်ပြုပေးခဲ့တာကိုစစ်ဆေးပေးဖို့ဝန်ကြီးချုပ်ကိုတန်ကြားထားတယ်လို့မူလပိုင်ရှင်တွေကပြောပါတယ်။ဟုတ်တယ်။ဟလာဒီမှာစီတဲ့အကွက်လေး၄-၅ကွက်ကိုလည်းသူတို့လှုပ်စားချင်တာကိုလည်းလှုပ်စားပိုင်ခွင့်မရှိဘူး။အနောက်ကအစိုးရတိုင်နဲ့အဖေရရက်ကွက်ကအော်တယ်ဥက္ကဋ္ဌကရောင်စားတယ်ဆိုတော့သူတို့မှလှုပ်စားပိုင်ခွင့်မရှိတော့ဘူး။မ
ဆလာသူဘာပြောက်ရောင်စားလဲသူများပြစ်စီဘူးပြောက်စားပိုင်ဝင်မရှိဘူးအခုဒါလေဓမ္မအတူအချိန်ကြပြီသူလှောက်စားရတော့မယ်အဲ့ဒီလေမြေတွေဟာ1996ခုနှစ်ကအမှတ်9လေး9ချင်းမြန်တဲ့ရင်းကတက်တက်တီဆောက်စဉ်ကတင်းစီခဲ့တာဖြစ်ပြီးပိုရှံမြေတွေကိုမူလပိုင်ရှင်ထက်ပြန်လဲဆွန့်လုပ်ခဲ့တာပါဒီနေရာကတော့ကျွန်တော်မျိုးနဲ့မနေ့ရက်ကတော့ဖြာကြီးရအောက်စုပိုင်ကွင်းမှတ်96လေမြေတွေပဲဖြစ်ပါတယ